2056ဘဏ္ဍာနှစ်မှာမြန်မာပြည်ရဲ့ GDP ဟာ 8.3% ခန့်လုံးရှိမယ်လို့ဟောကိန်းထုတ်ခဲ့တဲ့ IMF ဟာအခုတော့600ခန့်လုံးကျော်ကျော်လောက်မှာပဲရှိတော့မယ်လို့ပြန်ပြင်ပြောခဲ့ပါတယ်။နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ရဲ့အကြောင်းပြချက်ကတော့ August နဲ့ September မှာမိုးကြီးရေရှမ်းမှုတွေကြောင့်ကုန်ထုတ်လုပ်မှုကျဆင်းသွားမယ်လို့ဆိုပါတယ်။ရွေးကောက်ပွဲရာသီချင်းနှင်းဝင်ရောက်လာကြတဲ့ကမြန်မာပြည်စီးပွားရေးဟာတုံ့ဆိုင်သွားခဲ့ပါတယ်။ငွေကြေးဖောင်းပွားမှုတွေဟာ600ခန့်လုံးအထိမြင့်တက်လာမဲ့အပေါ်စိုးရိမ်မှုတွေရှိနေချိန်မှာအိမ်ချမ်းမြေလောကဟာလုပ်ငန်းတွေရပ်ဆိုင်သွားခဲ့ပါတယ်။ပြောင်းလဲချိန်တက်ပြီဆိုတဲ့ကြွေးကြော်သံအောက်မှာစီးပွားရေးလောကတစ်ခုလုံးရွေးကောက်ပွဲနောက်ပိုင်းအပြောင်းလဲအတွက်ဌာနပေါင်းဆက်တွေကင်ပြီးငြိမ်ငြိမ်သက်သက်စောင့်ကြည့်နေကြပါတယ်။မြန်မာကျပ်ငွေတန်ဖိုးထိုးဆိုင်ကျဆင်းနေချိန်မှာပို့ကုန်ကိုဦးစားပေးနေရပြီးသွင်းကုန်ပစ္စည်းတွေဈေးမြင့်တက်လာတဲ့ဒီကနေ့ရွေးကောက်ပွဲကာလမှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ဦးဆောင်တဲ့အစိုးရအဖွဲ့ပေါ်ပေါက်လာမဲ့အခြေအနေမှာစနစ်ကြီးတစ်ခုလုံးကိုနီးပြူဟာနဲ့အကြီးအကျယ်ပြင်ဆင်မှရမယ်လို့မက်ခရိုစီးပွားရေးပညာရှင်ဒေါက်တာမျိုးညွန့်ကထောက်ပြပါဗျ။တို့ရှိမှာက import ကိုဦးစားပေးနေရတော့ညာအဖြစ်ကိုယ့်ဘက်ကမထုတ်နိုင်ဘူး။ local consumption ကို sufficient မဖြစ်နိုင်ဘူး။နော်။ပြင်းသွုံးမှုကိုပစ္စည်းကိုမထုတ်နိုင်ဘူး။မထုတ်နိုင်တဲ့အခါကျတော့ဘာဖြစ်လာလဲဆိုတော့ဒီ200နဲ့ပစ္စည်းရဲ့တန်ဖိုးကဈေးကြီးသွားမယ်။တကယ်လို့များဒီဒေါ်စုတော်ကနေပြီးတော့အောင်းနိုင်လို့စွာဖွင့်နိုင်တော့မှတော်တော်လေး institution တွေပြရမယ် engine of gold က private sector ဆိုပေမဲ့ဒီ private sector မှာကြီးစိုးနေတာကအကောင်ကြီးကြီးစိုးနေဒီကောင်ကြီးတွေဘယ်လိုစိတ်လဲဆိုတာလည်းနောက်တက်လာမယ့်အစိုးရမှာခေါင်းကိုက်စရာပဲ Robin Hood လို့ကမင်းတို့ရှိတာလည်းပြန်ပြီးတော့ redistribution လုပ်ပါဆိုတော့ဟိုကောင်ကလည်းလုတ်တော့လုံပါပဲဒါပေမဲ့ဒီ system ကြီးကိုဖျက်မှရမယ်ဒီ system ကြီးတစ်ခုလုံးကို structure နဲ့ကိုပြင်မှရမယ်မပြင်ဘလို့မှမရဘူး NLD party အနိုင်ရတဲ့အခါနိုင်ငံတကာကူညီထောက်ပံ့မှုတွေနဲ့အတူနိုင်ငံခြားရင်းနှီးမြှုပ်နှံမှုတွေဒလဟောစည်းဝင်လာမယ်ဆိုတာသိကြပြီမဲ့တကယ်အပြောင်းလဲတွေကလာမယ့်နှစ်မှသာစမြင်နိုင်မယ်လို့ဆိုပါတယ်ပြီးတော့ရွေးကောက်ပွဲလွန်အခြေအနေတွေကိုစိတ်ကူးယဉ်နေတာထက်ရွေးကောက်ပွဲမဲစင်းအမားတွေကလူအများစုမဲမပေးနိုင်အောင်လှုပ်ထားတာမို့အနာဂတ်မှာရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌကိုခန့်အပ်ရွေးချယ်ရေးကလည်းအထူးသတိထားဖို့ထောက်ပြသူကဒေါက်တာမင်းညိုပါဒီမိုကရေစီနိုင်ငံနေမှာမဲပေးတဲ့လူကနည်းပါတယ်အများဆုံး60ရာခိုင်နှုန်းလောက်ပဲရှိတယ်ဒါတောင်များတယ်လို့ခေါ်တယ်အဲ့ကြတော့နည်းတာကိုများအောင်ဘယ်လိုလုပ်မလဲဆိုပြီးတော့ကျွန်တော် policy အစ်စ်တွေရေးရပါတယ်ကျွန်တော်ဗမာပြည်ကျတော့ပြောင်းပြန်ဖြစ်နေတယ်ဒီစနစ်ဒီမဲပေးတဲ့စနစ်ကရာခိုင်နှုန်းနည်းအောင်လုပ်တဲ့ပုံစံမျိုးရောက်နေတယ်အဲရောက်နေတော့ဒီမဲပေးပုံမဲပေးဒီစနစ်ကမှားနေတာတော့သိကြတယ်အဲတော့သိကြတဲ့အတွက်ရုပ်ောက်ပွဲပြီးလာရင်တော့ဒါတွေပြင်းကိုပြင်းရမှာကော်မရှင်ဥက္ကဋ္ဌကိုလည်းအခန့်မှန်ခန့်နေတဲ့နောက်ဆုံးဆိုရင်ကျတော့အထူးသတိထားဖို့ပြင်ပြောင်းလဲဖို့လိုတယ်လို့မြင်တယ်ပေါ့ရခင်ကတဲ့အည်သွေးပုံပုံကောင်းမှုနဲ့ Isogen Hansa Plus အသစ်ကိုမေးဆက်လိုက်ပါပြီလာမယ့်နိုဝင်ဘာ၈ရက်နေ့ရွေးကောက်ပွဲဟာမင်္ဂလာရှိတဲ့အရာတစ်ခုလို့ယုံကြည်နေတဲ့ကိုပြည့်ဝဆိုတရားအတိတ်တက်လာမယ့်အစိုးရဟာကို့မှာရှိတဲ့တသိန်းတန်ရွှေခွက်တစ်ချက်နဲ့မရောမိစေဖို့စိတ်ပူနေပါတယ်။ရွေးကောက်ပွဲနဲ့ပတ်သက်ပြီးကိုကတော့လက်လက်ရှိလက်ရှိမှာတော့ကိုတကယ်နေ့တတူပါဖြစ်လာတဲ့အဖြစ်ပြက်တွေကိုသုံးသပ်ပြီးနေကိုစိတ်ထဲမှာတော့ကိုဒါမင်္ဂလာရှိတဲ့ရွေးကောက်ပွဲလို့ကိုမြင်နေပါတယ်။ပြီးတော့နောက်ပြီးတော့ကိုလည်း2015အစိုးရပေါ့နော်ဘယ်အစိုးရပဲတက်တက်ပေါ့နော်။သူတို့အနေနဲ့လက်ရှိဟိုတော့အမေကိစ္စလေးရပါလဲဆိုကို့မှာရှိတဲ့တသိန်းတန်ရွှေခွက်ကိုတစ်ချက်နဲ့မရောမိဘူးဘာကြောင့်မိစေဖို့เนาะနောက်တစ်ခုကပါလဲဆိုတော့တောင်သူလေသမားတွေဒီတောသူတောင်သားတွေအကုန်လုံးပါဒီပြောင်းလဲမှုတွေမှာပါဝင်ဖို့တောင်ပြီးတော့ငကနီတိုင်းပြည်ကိုငကနီတချင်းနဲ့ရလို့ဖြစ်အောင်တိုးတက်အောင်လုပ်ပေးနိုင်တဲ့အဆုကအဲမင်္ဂလာဆုကဖြစ်ပါစီပဲကိုဆုတောင်းပါစီးပွားရေးပညာရှင်တွေလုပ်ငန်းရှင်တွေအားလုံးအနီးကစောင့်ကြည့်ပူပန်နေတာကငွေကြေးဖောင်းပွားမှုပါ GDP ကလည်း 2.3% ခန့်လုံးလျော့ပြီးကျပ်ငွေဟာဒေါ်လာကို900ကနေ 1,300 ကျော်အထိရောက်လာတာကြောင့်ပြည်သူတွေဟာကုန်စည်နှုန်းကြီးမြင့်မှုတန်းကိုခံနေရပါတယ်အဓိကပြဿနာတော့ခုန Inflation ပေါ့နော်ငွေကြေးဖောင်းပွားမှုပြဿနာကျွန်တော်တို့က 2% လောက်ဒီဒါဖြစ်လာတဲ့နေတာကိုသုံးသပ်တယ်နောက်တစ်ခါဒီ GDP ကျိုးတက်မှုနှုန်းကိုလည်းရှော့ချပြီးသတ်မှတ်တယ်ပေါ့နော်လက်ရှိနေတာမနေ့ကတဲ့ဆိုင်အနည်းဆုံး 2-3% လောက်ရော့မယ်လို့သာသုံးသပ်ကြတွေ့လက်တွေ့မှာလည်းကျွန်တော်တို့ပြောရင်တော့ဒီလာပြီးခဲ့တဲ့ဒီ April လာနေပြီးတော့အခုလောဆယ်ဒီစက်တင်ဘာလကုန်အထိကိုမှကျွန်တော်တို့ဒီငွေကြေးတန်ဖိုးပေါ့နော်ဘဝဝေတန်ဖိုးအနေနဲ့ပြောရင်ဒေါ်လာအကျ900ကျော်ကနေပြီးအခု1,300လောက်ဆိုတော့အကျမ်းမင်းကျွန်တော်မြင်လာတော့ 40% လောက်ထိအောင်ကျွန်တော်က exchange rate မှာပွာသွားတယ်40ခန်းလုံးတော့ပွာသွားတယ်ဒါလည်း impact တော့အများကြီးဖြစ်လာတာပေါ့နော်ဘာဖြစ်လာလဲဆိုရင်ကျွန်တော်မှရှိတဲ့ပြည်တွင်းအနေနဲ့ပြန်ကြည့်မယ်ဆိုရင်
Jono dongso ni ye di ni zin dibuwa dongso ye sa dawu ma sa du dawu ma si alu ma pi ba ye den dwe na ma no. Eno den dwe ne kisa ma hulu di eche ri kwa je jau da mi a yi embe chi la le. ခုကြုံတွေ့ရမယ်တကယ်အရေးကြီးတဲ့အရေးကြီးဆုံးစီးပွားရေးအတွက်ရွေးကောက်ပွဲမတိုင်ခင်ရောပြီးသွားရင်ကျွန်ဝမ်းမယ်အဓိကပြဿနာငွေကြေးဖောင်းပွားမှာဘယ်အစိုးရပဲဘယ်သူပဲတက်လာအဲ့ဒီငွေကြေးဖောင်းပွားမှုကိုတေချာမကင်တွယ်နိုင်မှုဆိုရင်တိုင်းပြည်စီးပွားရေးအနေရှိရခုလိုနေရာတော့အဓိကအရေးကြီးတော့ရွေးကောက်ပွဲမတိုင်ခင်ရောရွေးကောက်ပွဲပြီးရခြင်းဟိုတကယ်အရေးကြီးဆုံးကမှာကြံ့ဝင်ဖ
တကယ်ပင်းရင်လုပ်ငန်းတွေတိုးတက်မှုကနှေးကွေးနေတယ်လို့ဆိုလာသူကငါးပါးစုံအတင်းကဥသက်မှုပါမြန်မာပိုင်းလုပ်ငန်းတွေရက်လူမတက်ဖြစ်နေပြီးကုန်ချမ်းရမှုမလွှဲတာကြောင့်အစိုးရကတာဝန်ရှိတယ်လို့ဆိုပါတယ်2010ကနေခု2015ကာလအတွင်းမှာပေါ့နော်ဒါ infrastructure လို့ခေါ်တဲ့ပံ့ပိုးမှုဆိုင်ရာအဆောက်အအုံတွေကတော့ဒါတိုးတက်တဲ့လောက်တိုးတက်မှာပေါ့နော်ဒါပေမဲ့တကယ်ပင်းရင်လုပ်ငန်းတွေမှာတိုးတက်အောင်မြင်မှုကနှိကွေးနေတယ်လို့ဘုလို့သုံးသပ်ဦးနဲ့အနည်းအဆုံးပြောရရင်မြန်မာနိုင်ငံမှာအစာလုပ်ငန်းနဲ့ပတ်သက်လို့ပုံမျိုးတိုးတက်ဖို့ကအစာစားစက်ရုံကြီးအရေးကြီးတယ်အဲ့တော့ဒီအစာစားစက်ရုံကြီးကမြန်မာနိုင်ငံမှာညာများစားစားလဲသူများနိုင်ငံတွေလို့ရှိတာမျိုးအဲ့ဒီရှိတာမျိုးတဲ့အစာစားစက်ရုံကြီးချက်အောင်လို့ထုတ်တယ်လို့ဖြစ်နေသူတပြင်းအစိုးရပိုင်ပေါ့နော်အစာစားစက်ရုံကြီးအခုချိန်ထိမလဲနိုင်ဘူးရက်နေဒါဘာကြောင့်လဲဒါဘာပဲပြောပြောလေအောင်လုံနိုင်ရမှာသူတို့တာဝန်လေရက်နေတယ်ဆိုရင်ကသူစီကထုတ်လို့တဲ့ကုံကြောမရတဲ့အတွက်ဘာပဲပြောတော့အစာထုတ်လို့မှုတွေနှေးကွေးတယ်ငွေးမြူတဲ့လူတွေရဲ့လက်ထက်ကိုအစာတွေမရောက်ဘူးဒါကနှေးကွေးသွားတဲ့ချက်နိုင်ငံကြီး investment လုပ်မဲ့လူတွေကအခုအချိန်သာနိုင်ငံရေးကိုကြည့်ပါမယ်ရွေးကောက်ပွဲမတိုင်ခင်ရောရွေးကောက်ပွဲပြီးသွားရင်ရောအများအားအရေးကြီးပြီးကြံခဲ့မယ်အဓိကအရေးကြီးဆုံးချက်ကဥပဒေတွေခိုင်မှာသူတို့အလုပ်တူတူလုပ်ထားတယ်အလုပ်တူလုပ်ထားတဲ့ကိစ္စမှာသူတို့ဒီဥပဒေအချိုးဖောက်ခံလို့သူတို့နဲ့လုပ်တဲ့ပါနာချိုးဖောက်တယ်ဆိုရင်မြန်မာနိုင်ငံဥပဒေတွေရအရေးယူခွင့်သူတို့တတ်မှတ်တဲ့ဟာအယောရခွင့်ဆိုတဲ့ခိုင်မာတဲ့ဥပဒေတွေရှိတော့မှာပဲ investor လာမှာဆိုတော့ investor လာပြီဆိုခုနကပြောတဲ့ဥပဒေတွေအရင်ကြီးအဲကြ number 1တော့ဘလို့ပဲဘလို့အစိုးရပဲတက်တဲ့ရွေးကောက်ပဲပြီးပြီးရွေးကောက်ပဲမတိုင်ရင်တို့ number 1ကတော့အဲ့ဒါပေါ့စစ်အာဏာရှင်ကနေဒီမိုကရေစီစနစ်ကိုကူးပြောင်းနေတဲ့မြန်မာပြည်မှာအယက်သားစစ်စစ်ဒီမိုကရေစီအစိုးရတစ်ခုပေါ်ပေါက်လာဖို့အလုံးကမျှော်လင့်တောင်းတနေတာပါအိမ်ချမ်းမြေစေးကဘာအမြင့်ဆုံးလက်စားမှုအထူးပြောဆုံးဥပဒေစိုးမိုးမှုမရှိဆုံးမိုးကြရွှေကိုနဲ့ဆွေမျိုးသားချင်းကောင်းစားရေးဝါဒတွေအမြင့်တွယ်နေတဲ့မြန်မာပြည်မှာပြောင်းလဲချိန်တန်နေပြီလို့ယူဆနေကြပါတယ်အခုဆိုရင်လည်းဒါဥပဒေအစ်တီကပေါ်ပေါ်ရရှိနေပါတယ်အဲ့တော့ရှိနေတဲ့အချိန်မှာဟိုကျွန်တော်တို့လက်တွေ့လုပ်ကြည့်တဲ့အချိန်မှာတွေ့ရတဲ့ပြဿနာတော့မြေပြဿနာမြေကတိတ်ပြီးတော့ဟိုဈေးကြီးတာရဲ့နောက်ပြီးတော့ဒီလာစားတဲ့စနစ်ကတိတ်ပြီးတော့ကြီးလွန်းကြီးနောက်တစ်ခါအမှုဒန်းတွေကိုခန့်နေနေရမှာအမှုဒန်းနဲ့ဥပဒေကိုလည်းပြန်လဲသုံးသပ်ဖို့လိုတယ်မိုးကြရွှေကိုစနစ်ကပပြဖို့လိုပြီလေအဲ့ကြတော့တကယ်အရေးချင်းရှိတဲ့လူတွေကအမှုဒန်းတွေဖြစ်နိုင်အောင်ဥပဒေမှာအားနည်းချက်ရှိနေရင်ပြင်ဖို့လိုတယ်လို့မြင်ပါတယ်ရုပ်ဘောက်ကမတိုင်ခင်ကာလမှာတော့လူတွေကမချစ်မရဲဖြစ်နေရှေ့လည်းသိမ့်မတိုးရဘူးနောက်လည်းသူကဆုတ်နေလို့မရဘူးနောက်2010ကျောင်းမှာ after လို့ခေါ်တဲ့เนาะ Asia Free Trade ဓာကြီးကလာတော့မှာလေတော့အဲ့ဒါကလည်းမျောလင့်နေပေါ့เนาะအဲ့တော့ဦးမြင်တာတော့ election ပြီးတဲ့နောက်ရွေးကောက်ပွဲပြီးရင်တော့အမှန်ကန်အစိုးရ government တက်လာမယ်ဆိုတော့ပို့ပြီးတိုးတက်သွားမယ်လို့ခုနေနဲ့မှန်ရွေးကောက်ပွဲပြီးသွားရင်အစိုးရအသေးတခုဖွဲ့လာရင်စနစ်ကြအာဏာလွှဲပြောင်းပြီးလက်တယ်ဆိုရင်တော့ဒါအကောင်းဘက်ကမြင်တယ်ခုနတုံဆိုင်နေတဲ့လုပ်ငန်းတွေပြန်ပြီးလဲပြက်လာမယ်နိုင်ငံရေးနှိမ့်နှံ့မှုတွေပြန်လာနိုင်တယ်အပြီးပါခီးသွားရည်ရပြန်လာနိုင်တဲ့အတွက်ကြောင့်မလို့လုပ်ငန်းတော့ပြန်ပြီးခေါင်းလာနိုင်တဲ့နေသားရှိတယ်
တို့လည်း 100% အားလုံးကောင်းမယ်လို့ပြောလို့မရပါဘူး။ဘာလို့လဲဆိုရင်ကျွန်တော်တို့အနေနဲ့ဒီကောက်ပွဲမှာတကယ်လို့များဒီစနစ်ကျချုံးမှုမရှိဘဲနဲ့ခုနလူလာတဲ့ပြဿနာတွေပေါ်မယ်တတိယအဖြစ်တိုင်းပြည်မဒီမငြိမ်ဖြစ်တဲ့အနေအထားမျိုးရှိနေနေဆိုရင်လည်းဒါလည်းစိုးရင်စရာအနေအထားပါတော့။နောက်ကြောင်းပြန်လှည့်သွားနိုင်တဲ့အနေအထားဆိုတာလည်းထည့်ပြီးတော့စဉ်းစားမယ်အချက်ဖြစ်တယ်။လက်ရှိအရသာတပိုင်းအုပ်ချုပ်ရေးက
န့်ကျင်မယ်လို့ဒေါက်တာမျိုးညွန့်ကမှတ်ချက်ပေးပါတယ်။ဒီလူကတန်းစားလီနေခုနပေါ်တီပေါ့ပေါ့ပေါ်တီကိုလုတ်ပြီးမေဘေးနိုင်ငံရေးပါတီပဲဖြစ်ဖြစ်တော့အားပြမှာပဲနော်အခုလက်ရှိစနစ်ကိုအလားစံချူသွားချူစုပ်ဆွဲကင်ထားမေဘေးပါတီပဲဖြစ်ဖြစ်တော့စကြပါအများချူကိုဖြစ်နေတဲ့ဘေးပါတီပဲဖြစ်တော့ထောက်ခံပါပဲနိုင်ငံရေးကပြောရင်အဲ့တော့ middle class ကိုချေပြအောင်လုတ်ပြီးမေပေါ်တီ reduction ဟလားအမတန်စားမေတောင်းရမေဒီအခြေချပေးတယ်96ရာခိုင်နှုန်းတော့ပြည်သူလူကိုတက်တာစီမဲ့နာကျင်မှုတွေတက်တာစီလို့ဆိုတော့ထောက်ခံမယ်ဒါပဲเนาะကျွန်တော်ဒါမဲထက်ခွင့်ရမယ်ဆိုရင်တော့တခြားလုံးတိုင်းပြည်ပဲပြည်သူတွေကရက်တီလာပြီးတော့ပြည်ပြောင်းလဲလုပ်ချင်တဲ့ပါတီတွေကိုဦးစားပေးထက်ပါပေါ်စီပြောင်းသွားလို့အစိုးရတက်ပြောင်းသွားလူတွေစိတ်ထဲမှာခံစားချက်ကောင်းလာတယ်ဆိုရင်လေဒါပြောင်းလဲသွားတယ်လို့ပြောလို့ရတယ်အဓိကအရေးကြီးတာအဲ့ကြနံပါတ်1ကပါလေအခုလူတွေအားလုံးမျှော်လင့်နေရွေးကောက်ပွဲပြီးသွားအစိုးရတက်တက်လာတယ်ဆိုရင်လူတွေစိတ်ထဲမှာမျှော်လင့်ချက်အစ်စ်တွေဖြစ်သွားရင်စီးပွားရေးတနည်းအားဖြင့်ကောင်းလာတော့မယ်ဆိုရက်အနေနမိတ်လက္ခဏာဒါပေမဲ့အခုနပြောဆိုကိုကဘလောက်ပဲကောင်းနေတယ်နဲ့တိုင်းပြည်ရဲ့အခုနပြောတဲ့စီဝါရေးကိုတန်းဟိုလားဒေါ်လာဝတ်တိတ်ဆောင်းဖြစ်နေတယ်ကျန်ငွေရတန်ဖိုးကကျနေဆိုရင်ဘလို့ပဲ policy ကောင်းအောင်လို့အခက်အခဲတွေကတော့ရှိနေဦးမှာလေတင့်တော်တဲ့လူကြီးနဲ့ပြည်စုံတဲ့တယန်ဇာတာတွေရှိတဲ့မြန်မာနိုင်ငံမှာလူနေမှုအဆင့်တန်းနှိမ့်ချနေတာတွေကိုဘလို့ကြော်လွှားကြမလဲဒီအချက်တွေဟာစနစ်ကိုပြောင်းဖို့လိုပြီဆိုတာအချက်ပေးခေါင်းလောင်းတန်းတည်တင်းမြင်နေပါပြီကျွန်တော်တို့အတိုင်းမြင်ပါတော့ကျွန်내အချက်လက်တွေအားလုံးမှာပြည်စုံနေရတာနဲ့ဟိုပြောရင်တယန်ဇာရတဲ့ကျွန်တော်စီမှာရှိတယ်ရေမြေတိုင်းပြည်နေထားရတဲ့ကျွန်တော်စီမှာကျေဝင်းနေပုံမှာရှိတယ်လူဦးရေအတင်းတဲ့ပုံမှာရှိတယ်တို့တော့လည်းပဲစီဝါရေးတိုးတက်မှုမရှိတဲ့ဘက်ကြောင့်မလို့ကျွန်တော်လူမျိုးကြီးကနောက်ောက်ကြနေဒီကွာမှာရှိတဲ့အဆင့်တွေအားလုံးရှိရင်ကျွန်တော်တို့ကဟိုပိတ်ဆုံးရပဲပြန်ရင်မှာရတဲ့နေတာရှိတယ်ဒါတွေကိုကျွန်တော်ကကြော်လွားခြင်းနဲ့ဒီနေ့ပဲပြောင်းလဲသွားစေခြင်းနဲ့ပေါ့နော်အဲ့လိုမျိုးပေးနိုင်တဲ့အစိုးရအဖွဲ့မျိုးကျွန်တော်ညှော်လင့်တဲ့အတွက်ကြောင့်မလို့ဒါပဲကျွန်တော်ရွေးချယ်ပြီးတော့မှကျွန်တော်ဒါမဲပေးကိုစံစားတာပါ